do screen share အောင်မယ်ဟုတ်လား screen share ပြီးရင်တော့ record လုပ်လို့ရပြီဒီနေ့က30ရက်နေ့ဖြစ်သွားပြီเนาะ August 30ရက်နေ့ဖြစ်သွားပြီသူအစ်စ်မသွားဘူးအဟောင်းထဲကမေးစရာရှိတာကိုဖြေရှင်းအောင်เนาะပြီးရင်အစ်စ်ကတော့ကိုယ့်ဘာကိုကြိုပြီးလုပ်ပေးပါလို့เนาะအဲ့တော့အခု share screen ကိုအားလုံးမြင်ရမယ်ထင်တယ် review exercise 1ကနေပဲစလုပ်လိုက်မယ်เนาะ1ကနေအဆုံးထိလုပ်လိုက်မယ် product list ဆိုတဲ့ file ကိုဖွင့်ပါတဲ့ပြီးရင် product ဆိုတဲ့ worksheet ကိုဟာလား select လုပ်ပါဆိုတော့ product list ကို download လုပ်လိုက်ပြီအခုဖွင့်နေတယ်ပြီးရင် product ဆိုတဲ့ worksheet ဟုတ်ပြီ enable editing လို့ဖြစ်အောင်လုပ်ပေးပါဒီမှာ product ဆိုတဲ့ worksheet ကselect လုပ်ပြီးသားပဲဆိုတော့အိမ်မှာဘာမှလုပ်ရှာမလို့တော့ဘူးနံပါတ်2ကိုသွားမယ်နံပါတ်2ကပါလဲ add data validation to the product column to accept only text length of 8 characters product id မှာဟုတ်လား product id မှာ8လုံးပဲလက်ခံမယ်နော်ဒီမှာဘယ်နှလုံးကျလိုက်ကြည့်လိုက်1 2 3 4 5 6 9 10အားလုံးက8လုံးကြီးပဲ8လုံးထည့်ရော့လို့လည်းမရဘူးပို့လို့လည်းမရဘူးเนาะအဲ့တော့ဒီမှာဒီဟာကိုဘာလုပ်မလဲ8လုံးပဲလက်ခံမယ်ဆိုတော့သတ်မှတ်ပေးရအောင်เนาะ8လုံးပဲလက်ခံမယ်ဆိုတော့သတ်မှတ်ပေးရအောင်ဘယ်လိုသတ်မှတ်မလဲဒီ column တစ်ခုလုံးလားဒါမှမဟုတ်ဘယ်လိုလဲ okay ဆရာဒါကို click ထားလိုက်မယ်เนาะဒီ A2 ကို click ထားလိုက်မယ်ပြီးရင် data ကိုသွားမယ် data validation ကိုသွားမယ် allowed မှာ any value ဆိုဘာမဆိုရတယ်เนาะအခုကတော့text length ကိုသွားအောင်เนาะ text length ကိုသွားပြီးတော့ဘယ်နှလုံးလဲ minimum အနည်းဆုံး8လုံးအများဆုံးလဲ8လုံးပေါ့เนาะဟုတ်လားအဲ့ဒါဆိုရင်ဘယ်လိုနေမလဲဟောဒီမှာသတိပေးထားတယ်ဟုတ်ပြီအဲ့တိုင်းထားကြအောင်အော်ဒါရနေတယ်ရောရနေတယ်ဆိုတော့ရှာလောက်တာနည်းနည်း select လောက်တာနည်းနည်းလိုအားဖြစ်မယ်เนาะ select လောက်တာနည်းနည်းလိုအားဖြစ်မယ်အဲ့တော့ undo ပြန်လုပ်ရအောင် undo ပြန်လုပ်ရအောင်ပြီးတော့ဗာပြန်လုပ်မလဲ select ပြန်လုပ်ရအောင်ဒီဟာတွေအားလုံး select လုပ်ပြန်တော့ဘယ်လိုနေလဲတမျိုးကြီးဖြစ်မလားမသိเนาะရှာဒီဟာအတွက်ဆိုရင်လည်းပါเนาะဒီစလုံးကဒီအောက်ကဟာနဲ့မတူဘူးဆိုတော့ဘာဖြစ်ဖြစ်အားလုံး select လုပ်ကြည့်ရအောင်တောင်းဒီကနေ shift control n shift control down ကိုနှိပ်ကြည့်အောင်နော်အဲ့ဒါတွေအားလုံးပါနော်ဟာလားအဲ့အားလုံးကိုdata validation ပြန်လုပ်ရအောင်နော် data validation သွားမယ်အခု any value ဖြစ်နေတဲ့ text length ကိုသွားမယ် equal to ဆိုရင်8အားပြီခုနအစားကိုတို့ equal to လုပ်လိုက်မယ်เนาะ between အစားကို equal to 8ဆိုရင်တော့ဒီခေါက်ပြန်လုပ်ကြည့်အောင်เนาะ ss ဒါဆိုမရတော့ဘူးเนาะ okay အဲ့ဒါဆိုအဆင်ပြေသွားပြီ8လုံးမှသူလက်ခံလိုက်မယ်เนาะအဲ့တော့ number 2ကပြီးသွားပြီเนาะတို့ဘာလုပ်ပေးလိုက်လဲ data validation ကိုတွားပြီးတော့ text length ကိုequal to 8 so you do thamapi like that. Number 3 add a custom input message to the data validation for the product column with the title product id and the message enter 8 character input message li log pi yaw no input message li log pi yaw input message li log pi yaw do be ko pyan twa ma leကိစ္စမရှိဒီတိုင်းပဲထားလိုက်တော့မယ်เนาะ input message ဘယ်ကနေလုပ်မလဲဆရာ select လုပ်တာနည်းနည်းလေးလိုနေတယ်ဒီကနေ data ကနေသွားမယ် data validation ကိုသွားမယ်ဒီမှာ input message เนาะ title ကဘာလဲ product id တဲ့เนาะ product id title တက်လာဒီမှာ product
input message ကပါလေ enter 8 characters 8ဟာလားပြီးရင် okay နှိပ်လိုက်အောင်နော်ဒီမှာတွေ့လားဒီထက်မှာစာရိုက်တော့မယ်ဆိုရင်သူက message လေးပေးပြီ enter 8 character 8လုံးရိုက်ထည့်ပါဆိုရနော်အဲ့ဒါက input message number 4ကိုသွားရအောင် add data validation to the category column using the name range category in column J နော် now be add data validation to the category column မှာဒါ8ထဲမှာပါလို့မလဲ name range ဆိုဒီဟာလေးနော် column G ထဲကအဲ့ဒါလေးကိုလုပ်ပြအောင်အဲ့တော့တို့နော်ဒီဟာကိုပဲ click လိုက်အောင်ဖြစ်လာတစ်ချက်စမ်းကြည့်အောင်နော်ဆရာဆိုရင်လည်းဒီဘက်ကဟာတွေဒီမှာတော့ဘာဖြည့်ကြမလို့ဆိုတော့ဒါမှအိမ်မှာပါအကျိုးသက်ရောက်မှုရှိနေမယ်ဒီဟာလည်းအကျိုးသက်ရောက်မှုရှိမှာဆိုရနော်အဲ့တော့ဘာဖြစ်ဖြစ်တို့ဒီကနေ try ကြည့်ရအောင် data validation ကိုတွားမယ်ပြီးလို့ရှိရင် any value ထဲပါလို့မလဲ list ကိုရွေးမယ်ပြီးရင် source ကပါလဲဒါလည်း click ရအောင် source ကဒီဟာနော်ပြီးတော့ဒါလေးပြန် click မယ်ပြီးတော့မိကွာပါလဲအဲ့ဒါပဲနဲ့တူပါနော် okay နေကြည့်ရအောင်ဟုတ်ပြီဆိုကြပါစို့တို့အသစ်သွားပြီဆိုရင်ဒီထက်နော်ဒီလေးခုတွေကပဲပြန်ပြီးတော့ရွေးတာလေးဖြစ်သွားမယ်နော်အဲ့ဒါဆိုရင်တော့ဟုတ်ပါလိမ့်မယ်နော်ကြည့်ရအောင်အဆင်ပြေပါနော် number 5 add a custom error to the data using the stop style နော် invalid category select a valid category all right ဒီဟာလေးပြန်ပြင်ပေးအောင်နော်ခုနဟာလေးဟာလာဘယ်ကနေလဲဒီကနေပဲ data validation error alert မှာ stop နော် stop ဆိုတော့အဲ့ဒါကိုပြောတာပြီးရင် title က invalid category error message က select a valid category set a valid category from the drop down list all right အားလေးပြင်ရပြီထင်ပါနော် okay စမ်းကြည့်အောင်တို့တခြားဟာဟိုမှာ fresh နော်ဘာပြောလဲ select a valid category ဒါခုနတို့ရိုက်ထည့်ပေးလိုက်တာနော်အဲ့တော့သူဆက်မသွားတော့ဘူးပါနော် okay အဲ့ဒါပဲ now you could select a cell in the category column and test the data type in books ဟာဒီဒါခုနတို့စမ်းပြီးပြီနော် book တော့မဟုတ်ဘူးတို့တခြားနဲ့စမ်းလိုက်တယ်ဒီလိုပေါ်မယ်ဆိုရင်တော့ cancel လုပ်လိုက်တယ်နော် now number 7 select the subtotal worksheet select လုပ်လိုက်ပြီး sort လုပ်ပါ category ကို ascending order နဲ့ပြီးရင် then by cost price အဲ့တော့ category ကိုဗာနဲ့လဲ ascending order ခဏနေဦး category ကို ascending order cost price ဆိုတဲ့ descending order ဒီနှစ်ခုပါနော် okay တို့အဲ့တော့ဘယ်လိုလုပ်မလဲ sort ကိုသွားရအောင် sort ကိုသွားပြီးတော့ပထမ sort လုပ်မှာပါလဲ sort by category နော် ascending ဆိုတော့ A to Z ပေါ့နော်ပြီးရင်နောက်တစ်ခု add level ကိုသွားအောင် cost price ကြတော့ပါလဲ descending ဆိုတော့အကြီးကနေငယ်နော်ကြီးစီငယ်လိုက် okay နှိပ်လိုက်ပြီးဘာဖြစ်သွားလဲဒီကဟာတွေကို ascending order နဲ့စီထားတယ်ဒီကဟာတွေကတော့တူနေလို့ရှိရင်ပါနော်ဒီမှာ campaign ကတူနေတယ်တူနေလို့ရှိရင်အကြီးဆုံးက cost price အထဲမှာပေါ့နော်အကြီးဆုံးရင်လာတယ်ပြီးတော့တစ်ပြေးပါတယ်
chlorine 3ခုတူနေတယ်အဲ့ထဲမှာဈေးနှုန်းအကြီးဆုံးကအရင်လာမယ် electronic 4ခုတူနေတာရှိတယ်ဆိုရင်အကြီးဆုံးကနော် cost price အများဆုံးကအပေါ်ဆုံးမှာရှိမယ်နော်ဟုတ်ပြီအဲ့ဒါအဆင်ပြေသွားပြီနောက်တစ်ခု apply subtotal to calculate the cost price for each category for each change in category ပြောင်းသွားတိုင်းတဲ့နော် cost price ကိုပေါင်းတာလေးလို့ချင်တယ်ဥပမာ category camping လေးခုဆုံးသွားလို့ရှိရင်အဲ့မှာ cost price ရဲ့ total နော် sum လုပ်ထားတာဆိုတော့တို့ဘာသုံးပါလဲsubtotal ကိုသုံးကြည့်အောင်နော် subtotal သုံးကြည့်အောင်ဆရာတွားပြီးတော့ select လုပ်မိလို့ဖြစ်နေတယ်နော်အဲ့တော့ okay ဘယ်ကို click လဲဟဲ့ cost price ကိုပေါင်းမယ်ဒါမဲ့ category ကဒါဆိုတော့ okay ဘာဖြစ်ဖြစ်ကွာ edit change in category ပြောင်းသွားတိုင်းဆိုတော့နော်ဘာလုပ်မလဲ sum ပေါင်းပါတယ်ဘာကိုပေါင်းပါလဲ cost price ကိုပေါင်းပါဆိုပြီးတော့နော်ကျန်တဲ့အားအတိုင်းထားမယ် okay နှိပ်လိုက်မယ်အဲဒီမှာ camping ပြောင်းခါนี้မှာဘာလုပ်လိုက်ပြီလဲ cost price ကိုပေါင်းလိုက်ပြီနော်ဟာလား cost price ကိုပေါင်းလိုက်ပြီပြီး clothing လာမယ် clothing 3ခုပြီးသွားလို့ရှိရင် clothing ကနေ electronic မပြောင်းခင်မှာcost price ကိုပေါင်းလိုက်ပြန်ပြီနော်အဲ့တော့အဆင်ပြေတယ်နံပါတ်ဘယ်လောက်လဲကိုပြီးသွားပြီနံပါတ်10 collapse the level so that only category subtotal and grand total are visible နော် grand total နဲ့ဗာလဲဒီ category subtotal ဆိုတော့ campaign total clothing total electronic total နဲ့food total grand total အဲ့ဒါတွေပဲပြချင်တယ်เนาะအဲ့တော့ဒီကနေ 2 လေးကိုနှိပ်ကြည့်ပါလားเนาะ Samsung ရေအဲ့ဒါဆိုပြီးသွားပြီเนาะဒီမှာ subtotal နဲ့ grand total ပဲပြထားတော့မယ်ဟုတ်လား1ဆိုရင်တော့ grand total တစ်ခုပဲရှိမယ်เนาะ2ဆိုတော့နည်းနည်းလေးအသေးစိတ်လာတယ်3ဆိုတော့အသေးစိတ်အကျဆုံးပဲတို့အဲ့လိုမလုပ်ဘဲနဲ့ဒီဟာလေးလိုက်ပိတ်လဲရပါပေါ့เนาะဟုတ်လားဒါမဲ့ပို့ကြပါเนาะအဲ့လိုလုပ်မယ်စာ1 2 3เนาะအဲ့လိုလုပ်လဲရ Okay now the cool collapse ပြီးတော့ပြီเนาะ expand the details for the electronic subtotal အဘီတို့2ကိုပြန်သွားမယ်ဘာကိုပဲစိတ်ဝင်စားလဲ electronic နဲ့သက်ဆိုင်တဲ့ subtotal ရဲ့ detail ပဲလုပ်ချင်တယ်ဆိုတော့ electronic နဲ့တန်းထဲမှာရှိနေတဲ့အပေါင်းလေးကိုနှိပ်လိုက်နော်အဲ့ဒါဆိုရင် electronic နဲ့ပတ်သက်တဲ့အသေးစိတ်ချက်လက်ကိုပြပေးတယ်အဲ့ဒါကနံပါတ်11အဲ့ဆိုပြီးသွားပြီပေါ့နော်မေးစရာများရှိမလား Samsung ရမလားဟုတ်ကဲ့ဆရာရပါပြီရမှာနော်ဟုတ်ပြီအဲ့ဒါဆိုရင်တို့ဒီနေ့ကတခြားမတင်တော့ဘူးကျေးဇူးပြုပြီးတော့ဘာလုပ်ပေးမလဲ